မြန်မာကျပ်ငွေဈေးကျပြီးဒေါ်လာဈေးမြင့်တက်လာတာအဆိုးရဆုံးဖြစ်နေချိန်ဟာမြန်မာနိုင်ငံတွင်းနေထိုင်တဲ့အခြေခံလူရန်းစားတွေအတွက်တော့အကျိုးသက်ရောက်မှုကြီးမားလာပါတယ်။ပြည်တွင်းမှာနိုင်ငံတကာပစ္စည်းတွေပေါ်မိခိုနေရတဲ့အတွေ့ကျပ်ငွေတန်ဖိုးကျစေရင်တွင်းကုန်ပစ္စည်းတွေဈေးနှုန်းမြင့်တက်လာတာပါ။အကျိုးဆက်အနေနဲ့ပြည်သူတွေဟာကုန်စည်နှုန်းကြီးမြင့်မှုတန်ကိုရင်ဆိုင်ခံစားနေကြရပါတယ်။အခြေခံအင်အားစုတွေအတွေ့အစားအသောက်အဝတ်အထည်စေဝါနဲ့တခြားမရှိမဖြစ်လိုအပ်တဲ့အခြေခံပစ္စည်းတွေကိုတော့ဝယ်ယူဖို့ပုံမခက်ခဲနေတာဖြစ်ပါတယ်။ဒီအခြေအနေဟာမြန်မာနိုင်ငံမှာနေထိုင်တဲ့အိမ်ရှင်မတွေအတွက်တော့ဖြည့်ရှင်းရခက်တဲ့အခက်အခဲတစ်ခုဖြစ်တယ်လို့ရန်ကုန်မြို့မှာနေထိုင်တဲ့အိမ်ရှင်မတို့ကပြောပါတယ်။ဆန်အကျန်းတပြည်နဲ့9,000ဖြစ်နေပြီကွာ။9,000ဆိုတော့အနီးဆုံးမိသားစုဆိုလို့ရှိရင်မိသားစုကသားသမီး6,000ရှိတယ်။သူဆန်အောင်တနည်းကိုတပြည်လောက်ချက်ကြတယ်ပေါ့ဒီ9,000နဲ့ဝင်ငွေရ1,000ရှိတယ်ကွာအဲ့ဒီကျန်တဲ့9,000မှာအခုကျပ်ဥတစ်လုံးနဲ့300ဖြစ်နေတယ်ကစုံရတစည်းနဲ့900ဖြစ်နေတယ်ဘလို့မှဒီကျန်တဲ့9,000လေးကိုဖင်းချက်စရာဝယ်စားဖို့အရန်စဉ်းစားရတယ်တလားအခက်ခဲအရန်တွေ့ရပေါ့နော်အခုအလုတ်တစ်ခုအလုတ်သမားတွေကပြောမှဆိုအလုတ်ကြတော့လေဈေးကအလုတ်ဒီတနည်းမှာဟိုလူချမ်းဆိုလို့ရှိရင်1,000ဒါပဲရကြတယ်ဒါပဲရချင်မှာအဲ့ဒီ1,000အချိန်မှာဒီကို့အတွက်ကဝင်ငွေကဘလို့မှအဲ့ဒီ1,000ရှိနေမှာစံတပြည်တဲ့9,000ဖြစ်နေပြီစက်ဥတစ်လုံး300ကစုံရတစ်စီးကို800အန်ဒီဝန်ကဈေးရဲသွားကြည့်ရတလားခရီးရီးတစ်လုံး800တော်တော်အံ့ဩလားခရီးရီးအရင်တော့ဆိုခရီးရီးတစ်လုံး150 200မျိုးကတစ်လုံးကို800ဆိုတော့ဘလို့မှအဆင်မပြေဘူးပေါ့နော်အခုအချိန်ကအတီးရစားဖို့တောင်မှတော်တော်အခက်ခဲဖြစ်တယ်ပေါ့နော်ဈေးနှုန်းတွေကလက်ရှိကာလမြန်မာနိုင်ငံရဲ့အခြေခံစားသောက်ကုန်ဈေးနှုန်းကအာဏာမသိခင်လွန်ခဲ့တဲ့3နှစ်နဲ့ရှင်ရင်3ဆခန့်ဈေးနှုန်းမြင့်တက်လာတာဖြစ်ပါတယ်။အာဏာမသိခင်2020ခုနှစ်ကစံကျန်းတပီကို7,500သာပေးဝယ်ရပေမယ့်အခုလက်ရှိမှာတော့တပီ7,500ခန့်အထိဈေးတက်လာတာမို့3ဆကျော်မြင့်တက်လာတဲ့သဘောပါ။ဒီလိုအခြေခံစားသောက်ကုန်ဈေးနှုန်းတွေသာမကနိုင်ငံတကာနိုင်ငံရဲ့ငွေကြေးဖောက်ပွားမှုကိုတိုက်တာနိုင်တဲ့ရွှေဈေးနဲ့ဒေါ်လာဈေးတွေဟာလည်းမြင့်တက်ခဲ့တာဖြစ်ပါတယ်။ပြီးခဲ့တဲ့2021ခုနှစ်ရဲ့အခောက်ရွှေဈေးနှုန်းကတစ်ချက်သားကို73သိန်းပေါက်ဈေးရှိခဲ့ပြီးလက်ရှိ2024မေလနောက်ဆုံးပတ်မှာတော့အခောက်ရွှေတစ်ချက်သားကို53သိန်းအထိဈေးမြင့်တက်ခဲ့တာဖြစ်ပါတယ်။ဒါဟာရွှေဈေးစံချိန်တွေမြင့်တက်တဲ့နှစ်ဖြစ်တယ်လို့ Data for Myanmar ရဲ့စီးရင်မှာဖော်ပြထားပါတယ်။အခုလိုရွှေဈေးနှုန်းတွေတက်လာတာနဲ့တပြိုင်နက်ကျပ်ငွေဈေးနှုန်းကျတာကလည်းပြည်ရင်းကလကစားဝန်ထမ်းတွေအတွက်စိန်ခေါ်မှုတစ်ခုဖြစ်လာပါတယ်။သူတို့ရတဲ့လစားကတိုးလာတာမရှိဘဲနှစ်စဉ်သုံးစွဲဖို့တောင်လိုအပ်တဲ့ပစ္စည်းတွေရဲ့ဈေးနှုန်းတွေကမြင့်တက်လာတာပါ။ဒါကြောင့်အစာအသောက်အဝတ်အစားသွားလာမှုတွေနဲ့ကလေးတွေရဲ့ပညာရေးကုန်ကျစရိတ်တွေဟာလကစားဝန်ထမ်းတွေရဲ့လစဉ်ဝင်ငွေနဲ့ဖြည့်ဆည်းဖို့ခက်ခဲလာတယ်လို့ရန်ကုန်မြို့နယ်လကစားဝန်ထမ်းတူကဆိုပါတယ်။ကုန်စည်နှုန်းတွေမြင့်တက်လာတဲ့လေအမြလစာလည်းလုံးဝမလောက်တော့ဘူး။ပိုဆိုးတာအခုဆိုရင်ရေပိုးမီပိုးတွေကလည်းနှစ်ဆတက်တယ်။အဲဟိုနောက်ပြီးတော့တာရင်းနိုင်ရေးဆိုတာလည်းတာရင်းနိုင်ရေးတော့ကဖျားသေးတယ်လေ။နေ့စဉ်စားသောက်မှုလုံလောက်လားဆိုတော့မလုံလောက်ဘူးဒါပေမဲ့လွန်ခဲ့တဲ့3နှစ်နဲ့ဘောင်ကွာလဲဆိုရင်လွန်ခဲ့တဲ့3နှစ်ကလောက်ခလားစာနဲ့ကုန်စည်နှုန်းတွေကညီမျှတယ်အခုကျတော့လားစာတိုးတာနဲ့အများကုန်စည်နှုန်းကလည်းရက်နေမယ်ဆိုရင်လည်းတမျိုးပေါ့လားစာကတော့တိုးသွားတယ်ဒါပေမဲ့ကုန်စည်နှုန်းကလည်းတက်လာတယ်အရင်တော့ဆိုရင်ကိုရီစံတပြီကို3,000ပဲဝယ်ရတဲ့အခါကျအခုစံတပြီကို6,000ဝယ်ရတယ်အဲ့တော့လောက်ခလားစာတိုးတာကလည်းတိုးတာပဲကုမ္ပဏီဘက်ကတိုးပေးတယ်ဆိုရင်သူ့ဘက်ကတော့တိုးပေးတယ်လို့မြင်ပေမဲ့ကိုရီဝယ်ရတဲ့ဈေးနှုန်းကဘာမှမထူးစားဘူးအဲ့တော့အရင်တော့ရတဲ့လားစာ3,000ဆိုရင်အဲ့3,000နဲ့လောင်းကအောင်တုံးလို့ရတယ်ဒါပေမဲ့အခုလားစာက4,000ဆိုရင်အဲ့4,000နဲ့ကုန်စည်နှုန်းအမျှပဲလုံးဝစွန့်မိတယ်ဆိုတာမရှိဘူးပုံမှန်လားစာကတိုးတာတိုးတယ်ဒါပေမဲ့လားစာတိုးတဲ့အတွက်ကုန်စည်နှုန်းကလည်းထပ်တိုးတဲ့အတွက်ဘလို့မှအဆင်မပြေဘူးတိုးပေးတဲ့လားစာကတတိယဘက်ကကြည့်ရင်တိုးပေးလားစာမှတ်ပြီးမဲ့ကိုဒီဒီဘက်မှာဝယ်ချမ်းရတဲ့အခါကျတော့လေကုန်စည်နှုန်းကလည်းနှစ်ဆ3ဆတက်တက်တက်လားစာနဲ့ကုန်စည်နှုန်းတွေကတွားပြီးတော့ညီနေတဲ့အတွက်ဘလို့မှအဆင်မပြေဘူးကုလသမဂ္ဂကုတန်းရောင်းဝယ်ရေးနဲ့ဖွံ့ဖြိုးတိုးတက်မှုအဖွဲ့ရဲ့2024ထုတ်ပြန်ချက်အရမြန်မာနိုင်ငံဟာဖွံ့ဖြိုးမှုအနည်းဆုံး45နိုင်ငံနဲ့တနိုင်ငံအပါအဝင်ဖြစ်နေတာပါ။ဒါအပြင်2023ခုနှစ်အတွက်ပြည်ပဆိုင်ရာငွေကြေးရန်ပုံငွေအဖွဲ့ IMF ကထုတ်ပြန်တဲ့ကမ္ဘာအစဉ်ရေဆုံး25နိုင်ငံစီးရင်မှာလည်းမြန်မာနိုင်ငံကနံပါတ် 24 မှာရှိနေပြီးအရှိတောင်အာရှမှာတော့အစဉ်ရေဆုံးနိုင်ငံဖြစ်နေပါတယ်။ရွေးကောက်ခံအစိုးရလက်ထက်တော့ကစီးရဲမွဲတည်မှုတိုက်ဖြတ်တဲ့စီမံကိန်းတွေရှိခဲ့ပါတယ်။ဒ
ဒါပေမဲ့အာနာသိမ်းပြီးနောက်မှာတော့စစ်ကောင်စီဟာပြည်သူတွေကိုလှည့်မကြည့်တော့ပဲအာနာတီမြဲရေးအတွက်ပဲဦးစားပေးနေတဲ့အခါဒီလုပ်ငန်းစဉ်တွေလည်းရပ်ဆိုင်ခဲ့ရပါတယ်လူတဦးတယောက်ရဲ့ကျန်းမာရေးပညာရေးဝင်ငွေနဲ့လူနေမှုအဆင့်တန်းကိုကြိုက်တာတဲ့လူမှုဖွံ့ဖြိုးတိုးတက်မှုအညွန့်ကိပြ HDI မှာလည်းမြန်မာနိုင်ငံဟာအရှေ့တောင်အာရှအာဆီယံ10နိုင်ငံနဲ့အဆင့်9နေရာမှာရှိနေတယ်လို့ကုလသမဂ္ဂဖွံ့ဖြိုးတိုးတက်ရေးအစီအစဉ် UNDP ရဲ့အခုနှစ်မတ်လကထုတ်ပြန်ချက်မှာဖော်ပြထားပါတယ်လက်ရှိအာဏာသိမ်းသုံးနှစ်ကျော်ချိန်အထိတရရိပ်ကျဆင်းလာတဲ့မြန်မာစီးပွားရေးအခြေအနေတွေကြာပြည်သူတွေဟာဆင်းရဲမွဲတေမှုကိုအဆိုးရဆုံးရင်ဆိုင်ခံစားနေရပါပြီ။လက်လုံလက်စားအခြေခံလူဒန်းစားတွေဟာနေ့စဉ်ရှင်သန်ဖို့အတွက်တောင်းခက်ခဲနေပြီးအသက်ရှင်ဖို့တောင်းပင်ပန်းနေရတယ်လို့ရန်ကုန်မြို့ကနေစားကြပန်းလုပ်ကိုင်နေတဲ့အမျိုးသမီးတူကဆိုပါတယ်။အိမ်မှာဝင်ဝင်ရတောင်းလို့ဈေးတဲ့ဝူသွားရဲ့ဆက်တောင်းတဲ့ဈေးဝယ်လို့မရဘူး။အဲဆန်တီးပြရတယ်9,000လောက်ဆန်ញ៉ាំနေ။ဒီတားလူကတော့ဆန်ញ៉ាំတဲ့ဈေးဝယ်လိုက်တယ်ဆိုတော့9,000ပဲကျန်တော့ပဲ။9,000ကျန်တော့အဲ့9,000ကဘာလို့လောက်ရမလဲဆိုသူကလည်းဈေးဆိုလဲသူကတစ်ခါ900 800အဲဒီတော့ကလူများတဲ့အိမ်ဆိုတော့ကျန်ရမို့တော့ဝယ်မစားဘူး။ပြလိုက်တယ်လိုက်ပြလိုက်တယ်။မပြည့်ကျိုးတစ်ထုပ်က900ရှိတယ်။မပြည့်တစ်ခါဝယ်900ဝယ်ကျူရတယ်။ရုပ်ဒီမုတ်ကတစ်ခါဝယ်300ဝယ်။မပြည့်နဲ့ရုပ်ဒီမုတ်ကလည်း100ဖြစ်သွားတယ်။သုံးမုတ်တစ်ထုပ်က300ရှိတယ်။တော့က350ရှိရတာ300နဲ့ဖြစ်သွားတယ်။အဲသုံးမုတ်က300မပြည့်နဲ့ကျိုးရဲ့စားမှပတ်သက်တောင်းကရတယ်။စဉ်းစားလို့မရဘူး။ကျိုးရဲ့မပြည့်နဲ့စားတာပတ်သက်တောင်းရှိမှဒီသားစုမှာအဲခလေးတွေမိုးလွားတဲ့ချိန်မသွားရတဲ့ချိန်ညာအဲဒီဝင်းဆော်တင်ပါချိန်တော့လည်းလက်ပဲပြီးတော့အဲဒီအမဝင်းဆော်တဲ့အင်အားဒီနေ့ပပဆန်လေးပါလေးသွားသက်တောင်းတက်ပြီးတော့စားလိုက်တော့အဲ့လိုပါတနည်းသာတော့တနည်းသာတော့ဖြည့်ရှင်းလိုက်တာပေါ့ဟုတ်လား။အဲ့လိုတော့ရအောင်ဖြည့်ရှင်းရတာပေါ့မင်းကြီးဆိုတော့လေအဲ့ဒီကတော့ဖျားပဲဆူတောင်းတယ်။ဒီနေ့ဒီပါလေးဆူတောင်းတယ်အဲ့လိုဒီကောင်းနေလို့လည်းမကြော်ဖြတ်နိုင်တော့ဘူးလေပေးသွားရဲ့အေးရဲ့အဲ့လိုပဲဆိုတောင်းရတော့ပါလို့မှရုံးကန်လို့ကတော့အဆင်မပြေတော့ဘူးသားလေးစစ်တပ်အာဏာမသိမ်းပြီး2020ခုနှစ်ကမြန်မာနိုင်ငံရဲ့ပြည်တွင်းအသက်တင်ထုတ်ကုန်တန်ဖိုး GDP ဟာ89ဘီလီယံနီးပါးရှိခဲ့ရကအာဏာသိမ်းပြီးနောက်2022ခုနှစ်မှာတော့60ဘီလီယံနီးပါးသာရှိတော့တယ်လို့ကမ္ဘာ့ဘဏ်ရဲ့ညွှန်ကြေးအရသိရပါတယ်အာဏာသိမ်းပြီးနောက်နိုင်ငံတွင်းနိုင်ငံခြားယင်းနှမြုံနယ်မှုတွေထွက်ခွာသွားတာစားသုံးသူယုံနယ်လာတာနဲ့ကုန်သွယ်ရေးပိတ်ဆို့တာတွေအပါအဝင်နိုင်ငံရေးမတည်ငြိမ်မှုတွေကြောင့်စီးပွားရေးကဏ္ဍအဖက်ဖက်ကကြာဆင်းလာတယ်လို့ဆိုနိုင်ပါတယ်။နိုင်ငံတဝန်းဖြစ်ပွားနေတဲ့တိုက်ပွဲတွေကြောင့်လက်မှတ်ဆက်သွယ်ရေးခက်ခဲတာကုန်သွယ်ရေးပိတ်ဆို့မှုတွေအပြင်ကြက်ငွေဈေးထိုးချမှုတွေကြောင့်ပြည်ပကပစ္စည်းတင်ပို့သူတွေလည်းအခက်ကြုံနေရတယ်လို့အမျိုးသမီးကုန်သည်တူကပြောပါတယ်အခုဆိုရစ်စီကအများကြီးမခွာရဲတခုဒီဒေတာလောက်ပဲအဲ့လိုတင်တော့ငွေကြေးပေါ်မူတည်ရအဲ့လိုမျိုးပြန်ပက်ကြတာပဲဆိုဆိုရင်ကရမစင်ရငွေကြေးကနည်းနည်းပိုင်းနေဆိုရင်ကြောင်းရောလေခုောက်ထားတဲ့ချိန်တော့ထားလိုက်တာ4,000ပေါ့အဲတကယ်တမ်းသူတို့ရှင်းရနေပြီးတော့ပတ်စံရတဲ့ပတ်စံရတဲ့ဟောက1,000နဲ့တိကျတယ်1,000နဲ့တိကျတယ်ပြောမယ်အဲ့လိုကအဲ့လိုရှိတယ်ဟုတ်အရှုံးမြက်ကရှုံးရှိလာရှိရရှုံးမြက်ကလည်းလို့ရှိတယ်ရှိတယ်ဆိုအဲ့ဒီကျရှိရဘာလို့ဒီကဒီနေ့သူကြောင်းပြတာနဲ့ဒီပြလာတဲ့အချိန်ကတော့အဲ့ဒီပြောမမူသေးတက်တော့အဒီနေ့ပြလာလို့ရှိရင်တော့ပူရှုံးတာပေါ့ဖြစ်နေတာကဒီနေ့ဒီဖြစ်နေတာလည်းလောက်ရှိတယ်ဆိုတော့ခင်လာတော့နှစ်လအတွင်းမှာတော်တော်ပြန်သွားရဲ့ဖြစ်နေနှစ်လအတွင်းမနက်ကတည်းကတော်တော်ကျန်နေပြီးစလာတယ်ပေါ့နော်အမေကတော့အမေကတော့ပြောမစအရင်ကအရင်ကထတော့ဘလောက်ရှုံးအောင်ပေါ့ဒါလို့မဒီနေ့နေတဲ့တော့မလို့လေနိုင်ငံရေးမတည်ငြိမ်မှုတွေကြောင့်စီးပွားရေးသမားတွေရဲ့ဈေးကစားမှုတွေကြောင့်လက်တလောမြန်မာနိုင်ငံရဲ့စီးပွားရေးဟာတုံ့တက်ဖို့ခက်ခဲနေတယ်လို့စီးပွားရေးပညာရှင်တွေကဆိုကြပါတယ်။ဒါ့အပြင်မြန်မာဗန်တွေမှာနိုင်ငံခြားဝင်ငွေနှေးပါနေခြင်းဟာလည်းကြက်ငွေစင်းလုံးကျဆင်းမှုကိုဖြစ်ပေါ်စေတယ်လို့စီးပွားရေးပညာရှင်ဦးသက်စောကဆိုပါတယ်။လက်ရှိအကျိုးဆက်တွေကြောင့်နိုင်ငံတွင်းအခြေခံလူဒန်းစားတွေပေါ်တက်ရောက်မှုအမြင့်ဆုံးရှိနေတာတွေကိုဖြေရှင်းဖို့ဆိုရင်နိုင်ငံရေးစနစ်ကိုပြောင်းလဲမှသာဖြစ်နိုင်တော့မယ်လို့သူကသုံးသပ်ပြောဆိုပါတယ်။ဒေါ်လာကြီးချွေစည်းရလဲပြီးနေနေတယ်။အဲနဲ့ဆက်ဆက်ဒီကုန်စည်တွေကလိုက်လက်ပြီးနေတဲ့ခါကျတော့ဒီအခြေခံလူဒန်းစားတွေရဲ့အနေအထားကတော့တော်တော်ခက်ခဲတက်တဲ့ရှိနေတဲ့အခြေအနေမှာတော့ရှိပါတယ်ဗျ။ကျွန်တော်မြင်လာတော့အရင်အကောင်းဆုံးကတော့ဗျဒီတိုင်းသွားမယ်ဆိုတော့ဆက်ကလေးရတော့ပုံစံမှာတက်တဲ့ကလေးလာမနေခါမှရှိတဲ့အခါကျတော့နိုင်ငံရေးစနစ်ကပြောင်းသွားမှာပဲနိုင်ငံရေးကတော့ကျွန်တော်တို့ကရတာယူကောက်ကသူကဖြစ်သွားရင်တော့ဒီနိုင်ငံရေးစီကပြောင်းသွားမှာပဲကျွန်တော်နိုင်ငံစီးပွားရေးစနစ်ကပြောင်းသွားမှာနေတာမှရှိတယ်အဲ့ဒါတော့ကျွန်တော်မသိဘူးလေဆိုရင်ပြောင်းသွားမှာနေတာတော့ဒီမှာတကယ်ကျွန်တော်တို့ဒီစီးပွားရေးတက်တဲ့လာရင်တော့စီးပွားရေးကအဆုံးစုံလို့ဒီရောက်သွားရင်တော့
ပေါက်ပွဲမှုအင်အားတွေဖြစ်လာနိုင်တယ်လို့တော့မှားရတာပေါ့ဗျ။ကမ္ဘာနိုင်ငံပေါင်း196နိုင်ငံရဲ့စီးပွားရေးဆိုင်ရာညွှန်ကိန်းတွေအတက်အဆက်အလက်မျှဝေတဲ့ Trading Economics အဖွဲ့သုံးသပ်ချက်အရမြန်မာနိုင်ငံမှာအလုပ်လက်မဲ့နှုန်း3ဆလောက်ကျက်လာခဲ့တယ်လို့ဖော်ပြထားပါတယ်။အလုပ်ရှိသူတွေအတွက်မြန်မာနိုင်ငံရဲ့တနေ့လောက်ခလစာနှုန်းထားဟာအနည်းဆုံးအခကြေးငွေဥပဒေအရကျက်4800တိုးမြင့်ခဲ့တာ2018ခုနှစ်ခရီးကပါပြီးခဲ့တဲ့နှစ်အောက်တိုဘာလမှာတော့6ပတ်ငွေ1000ကျပ်တိုးပေးဖို့ကိုသတ်မှတ်ခဲ့ပေမယ့်အနည်းဆုံးလောက်ခလစာနှုန်းထားကတော့မပြောင်းလဲဘူးလို့စစ်ကောင်စီလက်အောက်ခံအလုပ်သမားဝန်ကြီးဌာနကပြောဆိုထားပါတယ်။ကုန်စည်နှုန်းကြီးမြင့်မှုတွေကြောင့်မတိုးလာတဲ့လောက်ခလစာတွေနဲ့အတူမြန်မာပြည်သူတွေအတွက်တော့ဆင်းရဲမှုအနေနဲ့မြုပ်တဲ့ထက်မမြုပ်အောင်စူးစမ်းရုံကန်နေကြရစေပါ။